တနင်္သာရီတိုင်းဒေသကြီးအတွင်းခီးသွွားလုပ်ငန်းတွေအတွက်မင်းနီယာလျှောက်ထားခြင်းတွေကိုဒေသခံတွေနဲ့တိုင်ပင်ခြင်းမပြုဘဲခွင့်မပြုပေးဖို့အတွက်ဒေသခံတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကတောင်းဆိုလိုက်ပါတယ်။လောင်းလုံမျိုးနဲ့အတွင်းကကျွန်းနဲ့ကမ်းခြေတွေမှာခီးသွွားလုပ်ငန်းအကောင့်ထည့်ဖို့အကြောင်းပြချက်နဲ့မင်းနီယာလုံပိုင်ခွင့်လျှောက်ထားနေခြင်းကိုတနင်္သာရီတိုင်းဒေသကြီးအစိုးရအနေနဲ့အလွယ်တကူချထားပေးခြင်းသဘောထားမှတ်ချက်ပေးခြင်းတွေမလုပ်ဖို့နဲ့တိုင်းရိုက်အကျိုးတက်ရောက်မဲ့ဒေသခံတွေရဲ့သဘောထားတွေကိုအလေးထားပေးကြဖို့ဇူလိုင်လ9ရက်နေ့ကထုတ်ပြန်တောင်းဆိုလိုက်ကြပါတယ်။တိုင်းဆိုရကအရင်နှစ်ကဒဝဲခရိုင်လောင်းလုံကျွန်းဆွယ်မှာခီးသွွားလုပ်ငန်းအတွက်ဆိုပြီးအထူးလိုအပ်ဟုဆိုကာဒေသခံတွေနဲ့မြေယာအရေးစိတ်ဝင်စားသူတွေကိုအသိပေးဖြေကြားခြင်းမရှိဘဲမြေဧကပေါင်းများစွာကိုသဘောထားမှတ်ချက်ပေးခဲ့တဲ့အပေါ်ထောက်ပြပြောဆိုနေကြပါတယ်။လောလောလတ်လတ်ပဲဒီပြီးခဲ့တဲ့ဒီလာကွန်ပိုင်းမှာပဲဒီတန်တရာကြီးဆိုရအဖွဲ့ကဒီလျှောက်ထားတဲ့မြေနေရာတဲကတခုကိုဒီပြည်ထောင်စုကိုသဘောထားမှတ်ချက်ပေးလိုက်ပါတယ်သဘောထားမှတ်ချက်ပေးတဲ့အချိန်မှာဒီသဘောထားမှတ်ချက်ကိုဒီတန်တရာကြီးလက်ဆက်ဝန်ကြီးကဒါဒီနိုင်ငံတော်အစ်စ်အထူးအပြုတ်ဝက်ဖြစ်တာကြောင့်မို့လို့ဒီဟာကိုဒီဒေသခံတွေကိုနဲ့ဒီဘက်ကရှိတဲ့ဒီအရေးကိုဒီအရေးစိတ်ဝင်စားတဲ့သူတွေကိုဖေးသီးလို့ဟိုမရတဲ့သဘောဟိုတက်ရောက်စေတဲ့ဒီဖြေကြားမှုတွေပြုလုပ်ပါတယ်ဘာလဲဖက်ရှင်ကျောင်းလည်းပတ်သက်ပြီးတော့တန်ဒီကကြီးအစိုးရသဘောထားမှတ်ချက်တောင်းနေအချိန်မှာဟာလေအဲဝန်ကြီးရာလက်ဆက်ဝန်ကြီးဦးမြင့်ဆန်းပြောတာတော့အထူးလျော်ဝဲထားတဲ့ကိစ္စဆိုတော့ဒါဒါပြောက်ပြောင်လို့မရတဲ့အထူးလျော်ဝဲကိစ္စဖြစ်နေတယ်ဆိုတာကြီးကလေဒါအော့ဘကောင်းနေဗျဒီသာပြည်သူတွေတင်တဲ့အစိုးရတခုဟာကျွန်တော်တို့ပြည်သူတွေနဲ့ဓာတ်ရိုက်ပတ်သက်နေတဲ့ဒီတူဝဲမဆန္ဒဟိုပါလေတူမဆန္ဒနဲ့မှာသူ့မပြတာတဲ့ပြည်သူတွေသူလောလောဟိုပါလေလောလောမဆန္ဒနဲ့မြင်ခဏရနေမပြတာအဲသူတို့အရေးကိုသူတို့ကိုယ်တိုင်ခြောက်ပြလို့မရဘူးအထူးတွေဝဲဆိုတာဒါဒီနေ့တိုင်းတိုက်စုတာဘယ်လဲပါလဲပေါ့ဒါလေးကိုကျွန်တော်မေကောထုတ်ခြင်းပါလေလို့ဒါကျွန်တော်လို့ဟောပါလေသူနိုင်ငံတော်လူချိုးရေးမဟုတ်ဘူးဒါစည်းရေးမဟုတ်ဘူးပြည်သူတွေတည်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 ချလို့ဒါပြည်သူတွေပကြောက်ဟိုပါပြန်ချောက်ပြပူတွဲဆိုရင်ဒါသူတို့မှတောင်းရှိတော်လေဇူလိုင်လ9ရက်နေ့ကအရက်ဘတ်အဖွဲ့အစည်း16ဖွဲ့နဲ့အတူဒေသခံဌာနရေလုတ်သားတွေကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ထဲမှာတဝဲခရိုင်အတွင်းဧက140ရှိပဲ့စင်ကျွန်းကို Excellent for Jum Development Group Company ကဦးဆိုင်မျိုးရဲ့အမည်နဲ့လုတ်ပိုင်ခွင့်လျှောက်ထားမှုအပေါ်တိုင်းအစိုးရအဖွဲ့ကသဘောထားမှတ်ချက်ပေးခြင်းဟာအထူးလိုအပ်ချက်ဖြစ်သောကြောင့်ထုတ်ပြော၍မရဟုတိုင်းဒေသကြီးအစိုးရအဖွဲ့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်များဝန်ကြီးဦးမြင့်ဆန်းကပြောကြားချက်ဟာပွင့်လင်းမြင်သာမှုအားနည်းပြီးဒေသခံတောင်သူလယ်သမားများနဲ့ရေလုတ်သားတွေအတွက်စိုးရိမ်ရတဲ့အခြေအနေတွေဖြစ်ကြောင်းရှုမြင်တယ်လို့ပါရှိပါတယ်ပဲစင်ကျုံဟာဒဝဲဒေသအတွင်းကန်နီငါဖန်းလုတ်ကင်နေတဲ့လေအစည်းရေတထောင်ကျော်အတွက်အဓိကအားထားရတဲ့ကျုံတကျုံဖြစ်ပါတယ်။မိယိုးဖလာကန်နီရေလုံငန်းနဲ့အဓိကအသက်မဝမ်းကြောင်းကြတာဖြစ်တယ်လို့ဆိုကြပါတယ်။အခုလုပ်ငန်းရှင်တွေခီးသွွားလုပ်ငန်းအကောင့်ထည့်ဖို့ရှောက်ထားတဲ့ပဲစင်ကျုံအပဝဲတခြားကျုံနဲ့ကန်းချီတွေဟာဒေသခံတွေနဲ့ကန်နီရေလုတ်သားတွေရဲ့စာဝတ်နေရေးအတွက်တာမကတဘာဝရေးဘေးလီဘေးတွေအတွက်ပါအရေးပါတဲ့နေရာတွေလို့ဆိုကြပါတယ်ကျွန်တော်တို့ဒီပညစ်ချေရွာအုပ်စုထဲမှာဆိုလို့ရှိရင်ဒီ Excellent for Jum Company ကနေပြီးတော့ရှောက်ထားတဲ့ကျွန်းတနေရာပါတာပေါ့တိုက်အဲအဲကျွန်းက 17.3 ဧကရှိတယ်ဒါပေမဲ့အဲကျွန်းကဒီရှမ်းမော်ချေရွာရဲ့မျက်နှာစာတက်တက်မှာဒါကဲတပိစာလောက်ပဲဒါပွားဝေးမှာရှိတဲ့နေရာရှိတယ်ဆိုတော့အဲ့ကျုံကမှန်ဆိုလို့ရှိရင်ဒါရှမ်းမော်ရွာရဲ့ဒါလေကာဖြစ်ပါတယ်တကယ်လို့အဲ့ကျုံကမရှိတော့ဘူးဒီလိုအဲ့ကျုံမှာဒါတိတ်ပင်နေပါလေခိုးလိုက်မယ်ဆိုလို့ရှိရင်ရှမ်းမော်ရွာဆိုတာတိတ်ဆက်လက်ပြီးတော့ရပ်တည်ဖို့မလွယ်တော့ဘူးနောက်တစ်ခုအဲ့ကျုံကဒီရှမ်းမော်ရွာရောပညစ်ကျုံရောပညစ်ချေရွာလူတွေရောဒါနေစဉ်ဘဝရဲ့အသက်သွေးကြောဆိုလည်းဟုတ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့မှာဒီယွာနီနာချုပ်လူတွေကသွားပြီးတော့မှဒါငားမြတာတို့ပြီးလို့ရှိရင်ခရုကနန်းရှာဖွေတာတို့အဲ့ကျုံးမှာခိုးအောင်ပြီးတော့မှဒါနောက်ပင်လယ်ထက်ကိုဆက်ပြီးတော့ဒါပိုက်ထွက်ပိုက်ပြထွက်ရတာတို့ငါးဖန်းထွက်ရတာတို့ဒါတွေကဒါ
ဒီကနေရာဖြစ်တယ်ဒါကြောင့်မလို့အဲ့ကျောင်းပါဒီအာခုနကွန်မြူနတီကိုပေးလိုက်မယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီရှမ်းမော်ရွာနဲ့ပင်းရွာတော့ဒါအတ္တိဒုက္ခရောက်ကြမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ပဲဒီရှမ်းမော်ရွာပင်းရွာဒါဆက်တိုက်ကန့်ကွက်လာကြတာပေါ့နော်ဒီကျောင်းကိုဒီကွန်မြူနတီလက်ထက်ကိုထပ်မပေးဖို့အတွက်ပေါ့ဒီလိုကန့်ကျင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကန့်ကျင်ကိုတတိယလက်ထက်ကိုကျွန်တော်တို့အပ်လိုက်မယ်ဆိုရင်ကျွန်တော်တို့မှနေစရာစားစရာတွေကမရှိလို့ဖြစ်သွားမှာတဲ့ခဗျာဒါပေမဲ့ကျွန်တော်တို့မှသူတို့လိုအပ်တဲ့လိုအပ်လို့ရှိရင်ကျွန်တော်တို့မှဤရှိတဲ့ဤကိုပေးကြည့်တယ်မြေရှိတဲ့ဆိုရင်လည်းမြေကိုပေးရှင်တယ်ကန်းကြီးကတော့ကျွန်တော်တို့ပေးလို့ဘယ်နည်းနဲ့မှဖြစ်နိုင်ဘူးခဗျာကျွန်တော်တို့ကန်းကြီးမရှိဘူးဆိုရင်ကျွန်တော်တို့ထမင်းလည်းငတ်မယ်ခဗျာဒုက္ခတွေလည်းမျောကြီးကြုံရမှာခဗျာတပတ်ခါတုန်းမှကျွန်တော်တို့ကလှေနဲ့ပွားပြီးတော့ခိုပြီးလာသေးပါတယ်ခဗျာအဲ့ဒီနေကြမှာဆိုတော့ကျွန်တော်တို့ဆိုရင်မိုးမိတာတော်တော်လေးကိုမိသွားတယ်အဲ့ဒီကမ်းခြေမရှိဘူးဆိုရင်ကျွန်တော်တို့ကတန်းအပ်တယ်ပေါ့ကုစူးရီနေရတယ်ခဗျာဟုတ်ပါခဗျာကျွန်တော်တို့ရပ်ပစုဒေသမှာဆိုရင်လေဒီပဲစင်ကျောင်းနဲ့ကျွန်တော်တို့ရပ်ပစုဒေသတွေနဲ့လည်းအနည်းဆုံးအကက်ဆုံးရှိနေပါတယ်ခဗျာနောက်မှနောက်ပြီးဆိုရင်ကျွန်တော်တို့ရပ်ပစုနေနေနဲ့ပဲစင်ကျောင်းနဲ့ကဲနေတယ်ဆိုပြီးတော့ဒီတင်္ဂါလို့သမားတွေကဒီပဲစင်ကျောင်းကိုပဲအားထားမိကိုကြီးလှူစားနေရပါတယ်ခင်ဗျာတကယ်လို့များဒီပဲစင်ကျောင်းကြီးဆိုးရှိုးသွားမယ်ဆိုရင်ကျွန်တော်တို့ရေလုံသမားအများစုဟာတကယ်ကိုဒုက္ခရောက်မှာတကယ်ကိုဆင်းရဲမှာတွေ့ချပါတယ်ခင်ဗျာစိတ်ဒုက္ခလည်းရောက်မှာစိတ်ဘောကလည်းရောက်မှာနောက်ပြီးရင်ကျွန်တော်တို့ရပ်ပစုဒေသတစ်ခုလည်းနေမဲ့ဒီဒနေ့ပိုင်းအတိုင်းမှာရှိတဲ့ရေလုံသမားတွေဟာတော်တော်များများဒီပဲစင်ကျောင်းနဲ့ညာလို့လော့ပေးတဲ့နေရာရှိပါဘူးခင်ဗျာတော်များများဟာဒီပဲစင်ကျောင်းကိုပဲမိခုပြီးလှူစားနေရပါတယ်ခင်ဗျာကျွန်တော်တို့နှိမ့်ကြီးလေကြီးမိုးရသည်နှွေရသည်ရေချိုရေမြည့်တွေလူညီတဲ့ဒီပဲစင်ကျောင်းကိုပဲအားထားမိခုပြီးလှူနေရပါတယ်ခင်ဗျာဒီမိုးရသည်မွန်တိုင်းဖြစ်စေနှိမ့်ကြီးလေကြီးဖြစ်စေဒီပဲစင်ကျောင်းကိုပဲမိခုပြီးနေရပါတယ်ခင်ဗျာနောက်ပြီးရင်ကျွန်တော်တို့ရပ်စုမှာဆိုရင်ဒီတိကပဲဒီကျောင်းဟာဒုတိယမိခင်တယောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့ခံယူထားပါတယ်ခင်ဗျာအခုကျွန်တော်တို့သိရတဲ့လောက်ဆိုရင်သူတို့ကဟိုနေရာဒီနေရာရှောက်ထားတာကအေက600ကျော်လောက်ရှိတယ်လို့ပြောတယ်ကျွန်တော်တို့ကတော့ခုနေရာမှာဖြစ်နေတဲ့လောက်ပဲကိုဤတာများတယ်လေအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီမြေကြီးတွေဒီသစ်ပေတွေဒီဂျွန်းတွေမရှိလို့ရှိရင်ကျွန်တော်တို့ကဒီဌာနီတိုင်းရင်းသားတွေကဘယ်လိုမှနေထိုင်လို့မရဘူးဆရာဟုတ်ကဲ့ဘယ်လိုမှလည်းဟုတ်ကဲ့ဟုတ်ကလှုပ်ရှားလို့မရဘူးပေါ့နော်ဒါဟုတ်ပြောရမယ်ဆိုရင်တော့ဒါဟိုကျွန်တော်တို့ရဲ့ဒုတိယမိခင်လို့လည်းပြောလို့ရတယ်ဘာဖြစ်ဆိုတော့ကျွန်တော်တို့ပိုးပွားပြီးပြဆက်ဆက်ကြတဲ့အနေဒီဟာတွေကလှုပ်ရှားလာတယ်အခုလည်းကျွန်တော်တို့လှုပ်ရှားနေတယ်အခုမြို့ဆက်တဲ့တွေလည်းကျွန်တော်တို့ကထားခဲ့ကျင်တယ်ဒီတိုင်းပဲထားခဲ့ကျင်တာပေါ့နော်ဒါပေမဲ့တုတ်တက်တာတော့ကျွန်တော်တို့မကောက်ကွက်လို့ဘူးဒါပေမဲ့အရာရာတွေတော့အကုန်လုံးကဟိုတရားမျှတမှုနဲ့ကျွန်တော်တို့ကရှိစီခြင်းတယ်တိုက်ရိုက်ဆိုင်ဆိုတော့လည်းကျွန်တော်တို့ကဒီလူရောက်ကျွန်တော်တို့ဟိုဟာပေါ့ကက်ကွက်တဲ့လူပေါ့နော်ကျွန်တော်ဥစည်းပြီးတင်တယ်ဆိုတော့ရောက်200နဲ့85နဲ့5ရောက်ကိုကျွန်တော်ကဟိုနှစ်ကြိမ်တိတိတင်ပေးတယ်ဒါတိုက်ရိုက်ဆိုင်ဆိုရတယ်ဒါဟိုဟာပေါ့ဖယ်တွေသွားမယ်လို့သာပြောတယ်ကျွန်တော်တို့ဘလို့မှဟိုဟာဖြည့်ရှင်းတယ်ဆိုတာကျွန်တော်တို့မတွေးရသေးပါဘူးမတွေးရတဲ့အတွက်ကြောင့်ကျွန်တော်တို့ဘလို့ခေါ်မလဲဒီကျွန်တော်တို့ဌာနီတိုင်းရဲသားတွေဒါလူခွေချိုးဖောက်တယ်လို့ပြောရမလားလောင်လုံမျိုးနဲ့အတွဲမှာရှိတဲ့ပဲစင်ကျွန်းကြောက်တွင်ကန်းချေဆန်းလန်းကန်းချေအနီးရှိပညစ်ကျွန်းဖိုးဖိုးကြောက်ကန်းချေစတဲ့လောင်လုံကျွန်းဆွယ်အတွဲမှာရှိတဲ့ကန်းချေနဲ့ကျွန်းတွေကိုခီးသွွားလုပ်ငန်းအကြောင်းပြပြီးတော့မြေယာလက်ဦးမှုတွေရယူကာတနင်္သာရီတိုင်းဒေသကြီးအစိုးရနဲ့ပြည်ထောင်စုအစိုးရထံကိုရှောက်ထားနေတာတွေနဲ့ပတ်သက်ပြီးတော့ထောက်ပြထားကြပါတယ်တဝဲဒေတာအတွင်းတခြားနေရာတွေမှာအကောင့်ထည့်ဖို့ဆောင်ရွက်နေကြတဲ့ခီးသွွားလုပ်ငန်းတွေရဲ့အတွေ့အကြုံအရအကျိုးအမြတ်အလုတ်ကန်အခွင့်အလမ်းတွေထက်ဒေတာခန့်ဌာနတိုင်းသားတွေရဲ့နေရာတွေဆုံးရှုံးခြင်းအများပိုင်နေရာတွေဆုံးရှုံးခြင်းမိယိုးပလာယဉ်ကျေးမှုတွေပျက်စီးခြင်းနဲ့ဒေတာခန့်တွေအတွက်ကန့်သတ်တဲ့နိမိတ်တွေဖြစ်ပေါ်လာခြင်းတွေရှိနေတယ်လို့ဆိုကြပါတယ်ဒေသအတွင်းမှာလာရောက်လုပ်ကင်ကြမဲ့ခီးသွွားလုပ်ငန်းရင်းနှီးမြှုပ်နှံမှုတွေဟာပွင့်လင်းမြင့်တာမှုမရှိတဲ့အတွက်ဒဝဲခရိုင်အတွင်းမှာရှိတဲ့ကျွန်းနဲ့ကမ်းခြေတွေကိုစီးပွားရေးလုပ်ငန်းရှင်တွေရဲ့လက်ထဲကိုအလွယ်တကူရောက်ရှိသွားမှာကိုစိုးရိမ်နေကြပါတယ်။ဒါကြောင့်မို့လို့ဒီလိုအများပိုင်းမြေနေရာတွေဆုံးရှုံးသွားနိုင်တဲ့ဒီခုနပြောသလိုဒီရေရှိဖျိုးရေးအတွက်ကိုအရေးကြီးတဲ့ကိစ္စအတိုင်းမှာဒီဆုံးဖြတ်ချက်ချတဲ့ကိစ္စအတွင်းမှာဒီအများပြည်သူပါဝင်ဖို့ဒီမိုကရေစီစံနှုန်းနေတဲ့အညီ
ဆောင်ရွက်မှုရှိဖို့အတွက်ကိုဒီပြီးခဲ့တဲ့နှစ်ကလေးကဒီဒဝယ်မှာရှိတဲ့အရပ်ပတ်လူမှုဖွဲ့စည်းတွေရဲ့တခြားဒီဒဝယ်ရေးလှုပ်ရှားတဲ့အစုဖွဲ့တွေရဲ့နေရာရေးလှုပ်ရှားတဲ့အစုဖွဲ့တွေရဲ့ဒီဒေသခံရေလုံသားအစုဖွဲ့တွေရဲ့ကိုယ်စားလှယ်တွေအစုပေါင်းပြီးတော့ဒီဟာကိုကတ်ကွက်ခဲ့ကြတာရှိပါတယ်ဆိုတော့ဒီကတ်ကွက်တဲ့ဆိုတဲ့ဥစားကလည်းကျွန်တော်တို့ကဒီကျွန်တော်တို့တင်းသားကြီးတိုင်းဒေသကြီးပါတယ်စီးပွားရေးလုပ်ငန်းတွေကိုပိတ်ပင်တဲ့ဒီအခြေအနေမဟုတ်ပါဘူးဒီစီးပွားရေးလုပ်ငန်းတွေလုပ်တဲ့အချိန်မှာအိုင်နာအမဲဥပဒေလုံထုံးလုံကြီးဒါစံချိန်စံညွှန်းတွေရှိပါတယ်ဆိုတော့အဲ့ဒီသက်ဆိုင်ရာဒီဥပဒေလုံထုံးလုံကြီးအတိုင်းစံချိန်စံညွှန်းတွေအတိုင်းဒီစီးပွားရေးလုပ်မဲ့လုပ်ငန်းရှင်တွေဘက်ကရောဒီသက်ဆိုင်အစိုးရဖွဲ့တွေဘက်ကရောဒီဟာကိုဟိုဟိုလိုက်နာပြီးတော့ဆိုလုပ်ဖို့အတွက်ကိုဟိုကျွန်တော်ကရည်ရွယ်တာဖြစ်ပါတယ်ဒါမဲ့လို့ခုနပြောသလိုဒီတိုင်းဆိုင်အစိုးရဖွဲ့ကဒီရှောက်ထားတဲ့မြေနေအများကြီးထက်တခုဟိုသဘောထားမှတ်ချက်ပေးတဲ့အချိန်မှာအထူးပြုဖွဲ့ဆိုပြီးတော့ပြောတဲ့အပေါ်မှာဒီပြီးခဲ့တဲ့ခေတ်ကဒီကတ်ကွက်လွှာတင်ခဲ့တဲ့အစုဖွဲ့တွေကပြန်ပြီးတော့ဒီရဲ့ပိုင်းမှာပဲဒီပြန်ပြီးတော့ဒီထုတ်ပြန်ချက်ပြန်ထုတ်ပါတယ်ဆိုတော့ဒီအပေါ်မှာကျွန်တော်တို့ဒီဟာကိုတည်ဆင်းရှင်းလင်းပွဲပြုလုပ်ဖို့ဖြစ်လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဟိုစီမံကိန်းနဲ့ပတ်သက်ပြီးတော့နှစ်မျိုးမြင်တယ်ဗျာဘာလို့ကန့်ကွက်ကြတယ်ကန့်ကွက်တဲ့လူတွေကဘူးလို့ပေါ့နော်ဘာလို့ထောက်ခံကြတယ်ထောက်ခံတဲ့လူတွေကဘူးလို့ဆိုတော့အကျိုးချေစီရဖို့အဲကျွန်တော်တို့ဘာလို့ကန့်ကွက်ကြလဲရေလူသားတွေပြောတယ်ကျွန်တော်တို့ကအကျိုးကျူးကထိတိုင်းမယ်လူတွေခံစားမယ်ဟာတွေညှိနေအဲဒါကြောင့်မို့ကျွန်တော်တို့ကပြောတယ်အထောက်ခံတဲ့လူတွေကျွန်တော်မျိုးကထိတိုင်းတိုက်ရိုက်အကျိုးကျူးကိုထိတိုင်းမယ်လူအင်မတန်မျိုးအဲတော့ဘာဖြစ်လဲဆိုတော့ဟိုဘာပြောမလဲဆိုတော့ဒါလုပ်ဖို့ကောင်းတယ်ပေါ့ကွာအဲ့လူတွေအကုန်လုံးကြည့်ရလို့ချင်းသူတို့အကျိုးကျူးကထိတိုင်းမယ်ဆိုတာမှတ်မိဘူးသူတို့အကျိုးကျူးကရမယ်ဟာတွေပြောလို့အဲတော့ဟိုကျွန်တော်တို့ကသူ့ဝင်လင်းလင်းပေါ့နော်အခုပြီးသွားလုပ်ငန်းကျွန်တော်တို့တိတ်တဘောကြပါတယ်အူအဲ့ကကျွန်တော်တို့လောင်းလုံးကတ်ချိန်မှာပဲစမ်းလမ်းပေါ့နော် PPD ရှိပါတယ်သူရကုလိုင်းနဲ့ဥတော်မျိုးလုပ်တာအဲ့တော့ကျွန်တော်တို့ခီးသွလုပ်ငန်းဘယ်လောက်အောင်လုပ်လဲဟိုဘက်မောင်းမောင်မှာဆိုရင် DDPC လို့ TDPC လို့ရှိပါတယ်ကျွန်တော်တို့လည်းဒဝဲမြို့ပေါ်မှာလိုတဲ့ဟိုတယ်ကြီးတွေဒဝဲသားပိုင်နေလည်းအများကြီးပါဘယ်လောက်အောင်လုပ်လဲပေါ့နော်ကျွန်တော်တို့အဲ့တော့ပြန်ပြီးတော့ကျွန်တော်တို့ကဆွေးနွေးနေတယ်အဲ့တော့တိုင်းပြည်စီးပွားရေးဖွံ့ဖြိုးရေးကျွန်တော်လိုပါတယ်အဲ့တော့ပြောတဲ့အခါကျရင်ဟာကျွန်တော်တို့ကပဲလိုက်ကန့်ဖို့ညီတို့တို့အကြီးဖို့တော့ကောင်းနေပြန်နော်အဲ့တော့အခုဒီလိုကွဲမျိုးလေးတွေကြဟိုခင်ဗျားတို့မြန်နောက်မြန်ဆေးပြေပုံကြီးအဲ့ကန့်ကွက်တဲ့လူတွေနဲ့ထောက်ခံတဲ့လူတွေနဲ့ပေါ့နော်သူကထိတ်ကြိုက်လေးကွဲလေးမြန်စီစီပေးပြီးတော့သူ့ရပါပါမယ်ဆိုရင်ကျွန်တော်တို့ကသိကောင်းပါမယ်ပေါ့နော်တိုင်းပြည်ဖွံ့ဖြိုးရေးဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါမျိုးလေးကျွန်တော်တွေးလေးချင်ပါတယ်ဒေသအတွင်းမှာလည်းခေအဆက်ဆက်မြေယာသိမ်းဆဲမှုတွေနဲ့မဖြစ်ရှင်းနိုင်သေးတဲ့မြေယာပြဿနာများစွာရှိနေပြီးအခုလိုမျိုးသက်ဆိုင်ရာကဒေသခံတွေရဲ့သဘောထားဆန္ဒတွေကိုရယူခြင်းမရှိဘဲလုပ်ငန်းရှင်တွေကိုမြေနေရာလုပိုင်ခွင့်ချထားပေးမှုဟာမြေယာပြဿနာအသစ်တွေကိုထပ်မံဖန်တီးနေတာမျိုးဖြစ်နေတယ်လို့လည်းထောက်ပြနေကြပါတယ်ခရီးသွားလုပ်ငန်းဟာမြန်မာနိုင်ငံနဲ့တနင်္သာရီတိုင်းဒေသကြီးအတွက်ရေရှည်ဖွံ့ဖြိုးတိုးတက်ရေးအတွက်အများကြီးအထောက်ပံ့ပြုနိုင်မဲ့လုပ်ငန်းတစ်ခုဖြစ်ပေမဲ့လည်းလူထုရဲ့သဘောဆန္ဒမပါတာကြောင့်အကျိုးထက်အခက်အခဲကိုပိုပြီးတော့ဖြစ်စေနိုင်တယ်လို့ဒေသခံတွေကပြောပါတယ်။တဝဲဒေသအတွင်းမှာခရီးသွားလုပ်ငန်းကိုဖော်ဆောင်ရမှာရေရှည်တည်တက်တဲ့အောင်မြင်မှုရရှိဖို့အတွက်ကတော့လုပ်ငန်းစဉ်အစဉ်အဆက်လူထုရဲ့သဘောဆန္ဒတွေပါဝင်ဖို့လိုအပ်ပါတယ်။ပွင့်လင်းမြင်သာစွာခြားပြတ်ပြီးတော့တခြားဒေသတွေမှာရှိတဲ့ခီးသွွားလုပ်ငန်းတွေကအတွေ့အကြုံတွေကိုယူပြီးတော့ပြည်သူကိုအမှန်တကယ်အခြေပြုတဲ့ခီးသွွားလုပ်ငန်းကိုဖော်ဆောင်ကြဖို့တောင်းဆိုနေကြပါတယ်ရှင်။